မင်္ဂလာပါကလေးတို့ရေသင်္ချာချေခန်းသင်ခန်းစာမှပြန်လဲကြိုဆိုပါရစေဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာလေးကတော့ကြီးသောငယ်သောအရာဝတ္ထုများကိုနှိုင်းယှဉ်ခြင်းပဲဖြစ်ပါတယ်ကဲစလိုက်ရအောင်နော်ကဲဒီချင်းကနေပြီးတော့အကောင့်လေးတွေပြမယ်ကြည့်ရအောင်နော်ဒါပါကောင်လေးနဲ့ယုံကလေးဟုတ်တယ်ယုံကလေးကအကောင့်ကြီးလားအကောင့်တသိလေးလားဟုတ်တယ်ယုံကလေးကအကောင့်တသိလေးအကောင့်ငယ်လေးဟုတ်ပြီနောက်တစ်ကောင်ကြည့်ရအောင်ဒါပါကောင်ကြီးလဲစင်ကြီးဟုတ်တယ်စင်ကြီးကတသိလေးလားအကြီးလားဟုတ်တယ်အကြီးပဲကဲနောက်တစ်ကောင်ကြည့်မယ်ဒါလေးရအောင်မြောက်ကလေးဟုတ်တယ်စင်ကြီးနဲ့မြောက်ကလေးမှာဘသူကပုံငယ်လဲအကောင့်ပိုးသေးလဲမြောက်ကလေးကသေးရဲ့နော်ဒါဆိုရင်ဒီချင်းကနေပြီးတော့ဒီအကောင့်လေးသုံးကောင်အကြောင်းကိုကြပြဆိုပြမယ်နားထောင်ကြည့်အောင်နော်ဂျုံကလေးအရွယ်ငယ်စင်ကြီးကြီးလာတယ်ဂျုံမြောက်စင်ကွယ်အကုန်လုံးစင်ကြီးအကြီးဆုံးကဲဒါဆိုရင်ဒီချေကတိုင်ပေးမယ်ကလေးတို့ကလိုက်ဆိုမယ်ဟုတ်ပြီနော်ယုံကလေးအရွယ်ငယ်စင်ကြီးကြီးလာတယ်ဆိုကြည့်ပါဦးယုံကလေးအရွယ်ငယ်စင်ကြီးကြီးလာတယ်ယုံမြောက်စင်ကွယ်အကုန်လုံးစင်ကြီးအကြီးဆုံးဆိုကြည့်ပါဦးယုံမြောက်စင်ကွယ်အကုန်လုံးစင်ကြီးအကြီးဆုံးဟုတ်ပြီ။ကဲဒါဆိုရင်အတူတူတစ်ခေါက်ဆိုကြည့်ရအောင်နော်။ယုံကလေးအရွယ်ငယ်စင်ကြီးကြီးလာတယ်။ယုံမြောက်စင်ကွယ်အကုန်လုံးစင်ကြီးအကြီးဆုံး။ဟုတ်ပြီ။ကဲဒါဆိုရင်ဒီချေရိုးအကောင်လေးတွေကိုရှင်းကြည့်ရအောင်နော်။ဒါလေးကစင်ကြီးမြောက်ကလေး။ဘဲကောင်လေးကပူကြီးလေ။စင်ကြီးလားမြောက်ကလေးလားမနဲ့စင်ကြီးကပူချီတယ်ပြထကြည့်အောင်ဘဲကောင်လေးကငဲ့တယ်လေစင်ကြီးလားမြောက်ကလေးလားဟုတ်တယ်မြောက်ကလေးကပူငဲ့တယ်ထကြည့်အောင်နော်ဘဲကောင်လေးကကြီးတယ်လေမြောက်ကလေးလားကျုံကလေးလားဟုတ်တယ်မြောက်ကပူကြီးရယ်ထက်ကြည့်မယ်နော်ဘဲကောင်လေးကငယ်တယ်လေမှန်တယ်ကျုံကလေးကပူငယ်တယ်ကဲထက်ကြည့်မယ်နော်ဘဲကောင်လေးကကြီးတယ်လေကျုံကလေးလားစင်ကြီးလားမှန်တယ်စင်ကြီးကပူကြီးရယ်ရထကြည့်အောင်ဘဲကောင်လေးကငဲ့တယ်လေစင်ကြီးလားယုံကလေးလားမှန်တယ်ယုံကလေးကပုံငဲ့တယ်ဒီတခါအကောင်လေးသုံးကောင်လုံးကိုရှင်းကြည့်အောင်ဘဲကောင်လေးကအကြီးဆုံးလေမှန်တယ်စင်ကြီးကအကြီးဆုံးကဲထကြည့်မယ်နော်ဘဲကောင်လေးကအငယ်ဆုံးလေဟုတ်တယ်ယုံကလေးကအငယ်ဆုံးကဲဒါဆိုရင်ဒီချေရိုးတွေပစ္စည်းလေးတွေကိုရှင်းကြည့်ရအောင်ဟုတ်ပြီနော်ကဲဒီမှာဘောလုံးလေးနှစ်ခုဘတ်စကတ်ဘောဘောလုံးလေးရဲ့ချင်းလုံးလေးရဲ့ဘဲဘောလုံးကပိုကြီးလေရွေးကြည့်ပါဦးဟုတ်တယ်ဘတ်စကတ်ဘောဘောလုံးကပိုကြီးတယ်ကဲထပ်ရှင်းကြည့်မယ်နော်ဘောလုံးကနေဘောလုံးရယ်တင်းနစ်ဘောလုံးရယ်ဘယ်ဘောလုံးလေးကငယ်လေမနဲ့တင်းနစ်ဘောလုံးလေးကငယ်တယ်ကဲထပ်ရှင်းကြည့်မယ်ဒီဘောလုံးသုံးလုံးမှာဘယ်ဘောလုံးကအကြီးဆုံးလဲဟုတ်တယ်ဘောလုံးကနေဘောလုံးကအကြီးဆုံးကဲဘယ်ဘောလုံးလေးကငယ်ဆုံးလဲရွေးကြည့်ပါဦးမနဲ့တင်းနစ်ဘောလုံးလေးကအငယ်ဆုံး
ဒီကားနှစ်စီးမှာဘယ်ကားကကြီးတယ်လဲ?ကားပြာကြီးလားကားလေးမော်ရောင်လေးလား?ဟုတ်တယ်ကားပြာကြီးကပိုကြီးရဲ့။ဘယ်ကားလေးကပိုငယ်လဲ?ကုန်တင်ကားကြီးလားပြိုင်ကားလေးလား?မင်းလေပြိုင်ကားလေးကပိုငယ်တယ်။ဒီကားလေးသုံးစီးမှာဘယ်ကားကအငယ်ဆုံးလဲ?ကုန်တင်ကားလားလိမ္မော်ရောင်ကားလားအဝါရောင်ပြိုင်ကားလေးလားမင်းနေဟုတ်တယ်ပြိုင်ကားလေးကအငယ်ဆုံးဘယ်ကားကအကြီးဆုံးလဲရွေးကြည့်ပါဦးဟုတ်တယ်ကုန်တင်ကားကြီးကအကြီးဆုံးဒီတစ်ခါကိတ်မုန်လေးကြီးမယ်နော်မွေးနေ့ကိတ်ရဲ့ကပ်ကိတ်ရဲ့ပေကိမှုကပုံငယ်လေ။မင်းနဲ့နော်ကိမှုတတိလေးကပ်ကိတ်ကပုံငယ်လေ။ထကြည့်ရအောင်။ပေကိတ်ကပူကြီးလေ။ဝင်းနေကိတ်ဒီလားပလင်းကိတ်ဒီလား။ဟုတ်တယ်ဝင်းနေကိတ်ကပူကြီးရဲ့။ထကြည့်ရအောင်။ဒီကိမှုသုံးလုံးမှာပေကိမှုကအကြီးဆုံးလေ။ယူကြည့်ပါဦး။မင်းလေမွေးနေ့ကိတ်ကအကြီးဆုံးဘယ်ကိတ်မုန်လေးကအငယ်ဆုံးလဲဟုတ်တယ်ကပ်ကိတ်လေးကအငယ်ဆုံးကဲနောက်ထပ်လေးခြင်းငယ်လေးသွားရအောင်နော်ဒီတစ်ခါကလေးတို့ရဲ့ပတ်ဝန်းကျင်မှာကြီးတဲ့ပစ္စည်းလေးတွေငယ်တဲ့ပစ္စည်းလေးတွေကိုရှာရအောင်ဟုတ်ပြီနော်နှိုင်းရှင်ပြီးတော့ရှာကြည့်မယ်ကဲဒါပတ်ပုံလေးလေခဲတယ်ဟုတ်တယ်ဒါဆိုရင်ကလေးတို့ကကလေးတို့နားမှာခဲတယ်ထက်ကြီးတဲ့အရာဝတ္ထုကိုရှာကြည့်ပါရှာကြည့်ပါအောင်တွေ့လားဟုတ်ပြီဒီချေကရေဘူးလေးတွေ့တယ်ရေဘူးကခဲတယ်ထက်ကြီးရယ်ကလေးတို့ရောဗာလေးတွေ့တာလေဟုတ်ပြီခင်နောက်တစ်ခုသွားမယ်နော်ခဲပြက်ထက်ကြီးတဲ့အရာဝတ္ထုကိုရှာပါရှာလို့တွေ့လားဒီချေကထိုင်ကုန်လေးတွေ့တာလေထိုင်ကုန်လေးကခဲပြက်ထက်ကြီးတယ်ကလေးတို့ကတွေ့လားကဲဒါဆိုနောက်တစ်ခုသွားမယ်နော်ဒါလေးကဖက်နက်ကလေးတို့စီးတဲ့ဖက်နက်လေးထက်ကြီးရဲ့ရာဝတ္ထုကိုရှာပါတွေ့လားစပွဲကုန်လေးကဖက်နက်ထက်ကြီးရဲ့ကလေးတို့ရောရှာတွေ့လားဟုတ်ပြီခင်ဗျားတို့ကသွားမယ်နော်ဒါလေးကထိုင်ကုန်ဟုတ်ပြီထိုင်ကုန်ထက်ငယ်တဲ့အရာဝတ္ထုကိုရှာကြည့်ပါထိုင်ကုန်ထက်သေးတဲ့အရာဝတ္ထုလေးရှာပေးပါခဲတယ်လေးကထိုင်ကုန်ထက်ငယ်တယ်ကလေးတို့ရှာတွေ့လားဟုတ်ပြီခင်ဗျားတို့ရှာမယ်နော်ဒါအိမ်ကလေးတို့နေတဲ့အိမ်ကလေးတို့နေတဲ့အိမ်ထက်သေးတဲ့အရာဝတ္ထုကိုရှာမယ်ငယ်တဲ့အရာဝတ္ထုကိုရှာမယ်ရှာတွေ့လားစာအုပ်ကလေးကအိမ်ထက်ငယ်တယ်ကလေးတို့ရောရှာတွေ့လားဟုတ်ပြီခင်ဗျားတို့ကူသွားမယ်ဒီတစ်ခါကလေးတို့ထက်ကြီးတဲ့အရာဝတ္ထုကိုရှာမယ်အရွယ်စားပိုကြီးတဲ့ဟာရှာလို့တွေ့လားဟုတ်ပြီဒီတစ်ခါကလေးတို့ထက်ငယ်တဲ့အရာဝတ္ထုကိုရှာမယ်သေးတဲ့အရာဝတ္ထုကိုရှာမယ်ရှာလို့တွေ့လားကဲဟုတ်ပြီကဲဒါဆိုရင်ဒီချေတို့လေ့ကျင့်ခန်းစာအုပ်လေးထုတ်ရအောင်သူငယ်တဲ့သင်ချာအခြေခံစာအုပ်လေးကိုထုတ်ပါစာအုပ်အဝါရောင်လေးနော်ထုတ်ပြီးပြီလားစာမျက်နှာနံပါတ်3ကိုရှာပါရှာလို့တွေ့လားဟုတ်ပြီဒါဆိုရင်ကလေးတို့ကဒီချေပြောတဲ့ညွှန်ကြားချက်တွေကိုနားထောင်မယ်ပြီးရင်ဝိုင်းမယ်နော်ခဲတယ်လေးသုံးပြီးတော့ပုံလေးမှာဝိုင်းမယ်ဟုတ်ပြီနော်ကဲစလိုက်ရအောင်ဒီပထမပုံလေးမှာဗာလေးကိုတွေ့လဲပေါ်လုံးလေးတွေတွေ့ရနော်ပေါ်လုံးလေးဘယ်နှလုံးတွေ့လဲ
Nalo, kiti cha mekuni papiame. Niti ga chidani. Waima. Pebolonia bujile. Waima. Kalido wanji bao. Ge pisiti bao. Mela. Hote, apiaya bolonia bujile. Edido, chero waime. Hobino, ge dudia boni toya a. Bolonia nalongi e. Hobino, ge dicha meguni papiame. Midiga nedani. Waima. Nere bolonia go waime. Wanji bao. Ge dicha papiame no. Mela. Hote, apiaya bolonia bongere. Ke nangta pungi tome. Kali di duile. Kali di penasile. Di ne tong. Megungli una tangji meno. Mi di ga a chizong ni waima. A chizong kali u waima. Wanji bao. Hobi apie mela. Hobi ke da soi nautiku tome no. Pali duile na boma. Ke mong li di. Ke megung papia meno. Mi di ga a nghe zong ni waima. A nghe zong ke mong li u waima. Wanji bao. Hobi apie se meno. Ke men ya la. Ke to lai da. Da so yin di che ru ye tingan za li aro de lao ba we. Now, the answer is to be able to do it. Ta-da!